ဘဝဆိုတာဘယ်ဘဝမှာမတည်မြဲဘူးအတူအရှိလောက်ပဲกว่าခွန်ကြီးတို့တွေရဲ့မျက်စိအောက်မှာကြည့်ပေါ့ခွေးကလေးတွေကြောင်လေးတွေလူတွေလောက်အသက်မရှိကြတို့တောင်းတဲ့ဘဝလေးမှာသူတို့လည်းပဲဒီဆုံးသွားကြအေးသူတို့နဲ့ဆာလို့ရှိရင်လူဘဝကတက်တန်းရှိတယ်အနည်း၄၅60 80 90 90နေကြရတော့အကြကြီးလို့ထင်ကြသို့သောစတုမာရီတာဝရိန္ဒာစတဲ့နတ်ပြည်ကနတ်တွေကကြီးလိုက်မယ်ဆိုရင်လူတွေရဲ့အသက်ဟာတမနဲ့လောက်ပဲရှိတာဟောဟုတ်တဲ့နတ်ပြည်တွေကကြီးမယ်ဆိုရင်လူတွေရဲ့အသက်ဟာမိနစ်ပိုင်းလောက်ပဲရှိတာလို့ဆိုလူတွေဟာသိအသက်တူတာပဲလို့ဒီလိုမြင်အစင်းစင်းမြင်သွားတာအဲ့ဒီနတ်တွေတဲ့တတန်းရှိတဲ့မြမာတွေကြည့်ပြန်တော့အေးတတ္တလောကကြီးတစ်ခုလုံးဟာအခုပဲမွေးလာအခုပဲတည်သွားကြပြန်ပြီအခုပဲပျောက်သွားပြန်ပြီနော်ချိန်ကလေးတွေကိုယ်မျက်စိအောင်မှဖြစ်လာပြီခဏလေးနေပျောက်သွားကြအဲ့ဒီလိုတတန်းရှိတဲ့တရားတွေကနေကြည့်လိုက်တဲ့အခါတတန်းတူတဲ့တရားတွေအလုံးကိုလင်းညာစွာသိဆုံးပြီးတော့ကြည့်ကြအလုံးကြောက်ကြလိုက်မယ်မာလာပါရီနတ်သားရဲ့ဝတ္ထုထဲမှာမာလာပါရီနတ်သမီးတယောက်ဟာသူတို့နတ်သားကိုပန်းဆင်ပေးဖို့ရခဲ့နတ်သမီး900ကတစ်ပင်အောက်ကနေပြီးတော့အပေါ်ကချွေချလာတဲ့ပန်းနေပန်းကုန်ကုန်ညတစ်ပင်မော်တက်ပြီးတော့နတ်သမီးတွေကပန်းဆွကြပန်းခူးကြတကယ်ကတော့ဒါအပျော်လောက်တာပဲ။နတ်ဆိုတာကုသကံရဲ့အကျိုးခံစားရတဲ့ဘုံဘဝမျိုးမှာနေတဲ့တရားဖြစ်သည့်အတွက်စိတ်ညွတ်လိုက်တာနဲ့သူတို့လက်ထက်ပန်းနေရောက်လာနိုင်တယ်။သို့သောလူစိတ်နတ်စိတ်ဆိုတာတရားတွေရဲ့စိတ်ဆိုတာကိုယ်တိုင်လောရမှာခြေလက်တာဖြစ်လို့တချို့လဲရှိတယ်လေ။သမင်းကျဲဟင်းကျဲအိမ်မှာလုပ်တဲ့လူရှိရင်ကိုယ်တိုင်ဝင်ချက်ပြီးစားရမှာခြေလက်တဲ့လူမျိုးရှိသေးတယ်။အဲ့ဒါလိုပဲနတ်သမီးတွေဟာတစ်ပင်မော်တက်ပြီးတော့သူကိုယ်တိုင်ပန်းခူးခြင်းအောက်ကနေပြီးသူတို့စိတ်စွမ်းအားနဲ့ပန်းကိုခူးလိုက်ရင်လည်းရတယ်မိဒါပေမဲ့လို့ကိုယ်တိုင်တက်ပြီးတော့ခူးခြင်းခူးလို့အပေါ်မှာတက်ပြီးပန်းခူးနေတဲ့အချိန်နတ်သမီးတယောက်ဟာကုသကံကုံတာနဲ့တပြိုင်နဲ့မိတော့ကလေးငြိမ့်သွားသလိုသူဟာပျောက်သွားတယ်ရုပ်တရက်ပျောက်ကွယ်သွားသူပြေရောက်လာတယ်ရောက်ရောက်ချင်းသူကဇာတိတရလို့ဆိုတဲ့ဘဝကိုအမှတ်ရတဲ့အသိဉာဏ်မျိုးဖြစ်လာတဲ့အခါသူလာခဲ့တဲ့ဘဝကိုပြန်ကြည့်တော့သူ့အပေါင်းအဖော်တွေအားလုံးဟာနတ်သမီးတွေသူနဲ့ပန်းခူးဖို့ပန်းခူးပဲပန်းခူးနေတော့ပဲရှိတယ်ဆိုတာသူမြင်တယ်မြင်သည့်အတွက်ကြောင့်အဲ့ဒီနတ်ပြည်ကိုပြန်သွားခြင်းနဲ့သူတို့ဘဝချားလို့ပြန်သွားလို့မရဘူးရနိုင်တဲ့နီလန်းကိုသူစူးစားတယ်ကုသကောင်းမှုတွေလုပ်တယ်လုပ်တိုင်းလုပ်တိုင်းအဲ့ဒီနတ်ပြည်မှာပြန်ပြီးဒီတိုင်းဝိုင်းနဲ့ဖြစ်ဖို့ဆူတောင်းတယ်ဒီလိုနဲ့လူ့ဘဝမှာသူဟောကြပြီးတော့သာသမီတွေထွန်ကားလို့အိုမင်းဒီတိုင်အောင်လူပြည်မှာတော့သူကနေသွားရသူ့ကိုအားလုံးကယဟန်တော်တွေကသိနေကြဘယ်တော့ဖြစ်ဖြစ်သူ့ရဲ့နတ်သားစီပြန်ဖြစ်ဖို့ဆုတောင်းတာကိုကြည့်ပြီးသူ့ကိုပฏิပူဇီကာလို့မိမိရဲ့အမျိုးသားနတ်သားကိုပူဇော်နေတဲ့အမျိုးသမီးတယောက်ရဲ့လို့နာမည်ပေးထားကြတယ်ပေါ့အဲ့တော့လူပြည်မှာအင်တော်ရဲ့သားကြတော့အသက်အရွယ်ကြီးလို့ပုံမင်းပြီးတော့သေသွားတယ်သူရဲ့ဆန္ဒအတိုင်းပဲသူလုပ်တဲ့ကုသိုလ်ကောင်းမှုရဲ့စွမ်းအားကြောင့်သူကနတ်ပြည်ရုတ်ခက်နဲ့လူပြည်ကသေသွားတဲ့အခါမှာနတ်ပြည်ပြန်ရောက်သွားတော့ပုမာကပန်းခူးကြတော့ပန်းကုန်းကြတော့ပဲရှိသေးတယ်။ဒီမာကသူဟာသားတွေသမီးတွေနဲ့အသက်အရွယ်ကြီးအဖွားအိုကြီးဖြစ်လို့သေသွားပုမာပန်းကုန်းလို့မပြီးသေးဘူးလေ။ခိုးရောက်တဲ့အခါကျတော့အမမထင်ပျောက်သွားပြီးတော့ခုပေါ်လာတာကိုမြင်တဲ့အခါဘယ်သွားတာတော့လို့ဝိုင်းမေးကြတော့သူကသေသွားတဲ့အကြောင်းလူပြင်းရောက်ပြီးတော့အခုဆူတောင်းပြီးတော့ကုသိုလ်ကောင်းမှုတွေလုပ်လို့ဒီပြန်ရောက်လာတဲ့အကြောင်း
အဲ့ဒီကြောင့်ပြောတဲ့အခါမှာအလုံးဟာနတ်တရားတန်တော်ဖြစ်တယ်လူတွေရဲ့အသက်ဟာဘယ်လောက်ကြီးအောင်တိုးသလားလို့အလောက်တိုးတဲ့အသက်ရှိတဲ့လူတွေဟာပျော်နိုင်ကြရဲ့လားလို့မေးတော့ပျော်တာပေါ့မတရားမှလို့လို့မအိုရမှလို့လို့လူတွေဟာနော်ဆက်နေရသည်ပွဲသဘင်တွေကျင်းပပြီးတော့မအိုတော့မဲ့ဘုံမသေးမတော့မဲ့ဘုံလူတွေဟာပျော်နေကြတာဟုတ်တာပေါ့လူတွေရင်ပျော်တာမဟုတ်ဘူးအနည်းဆယ်နှစ်လောက်ဆိုရင်တည်ရမဲ့ခွေးကလေးတွေကြောင်လေးတွေလည်းပြောနေကြတာပဲလေငှက်ကလေးတွေလည်းပြောနေကြတာအဲ့ဒါလည်းမဟုတ်လေလူတွေကြိုက်တဲ့ခြင်းလေးတွေဟာယတ္တတတစ်ပတ်လောက်တည်းအသက်ရှင်ရမှာသူတို့လည်းပြောနေကြတာပဲဘဝဆိုတာအင်တမတ်တိုးတောင်းတဲ့ဘဝဒီလိုပြောနေနိုင်တာဟာဘာကြောင့်ပြောနိုင်တာတော့ဆိုဘဝပေါ်မှာတွေ့တာတဲ့တဏှာကြောင့်ပြောနေကြတာအဲ့တော့ဒီတဏှာကဘာဖြစ်လို့ဖြစ်နေတာတော့ဆိုအမှန်မသိလို့အမှန်သိအောင်ဘယ်လိုလုပ်ရမလဲစဉ်းစားပေါ့ဒါကိုဆွတ်လို့ရနော်ဘုရားလောင်းနေကြတော့စဉ်းစားလိုက်တယ်အေးဘဝဆိုတာသိဒုက္ခပေးတဲ့အရာကြီးပါလားကောင်းကွက်ကလေးတွေနဲ့မကြည့်နဲ့တို့ဟာတဖြည်းဖြည်းကြီးကြီးလာတယ်အိုးအိုးလာတယ်ရုပ်တွေလည်းတဖြည်းဖြည်းနော်လူပြူရာကနေပြီးတော့ရင့်ရင့်လာတယ်ရင့်လာပြီးတော့အိုမင်းလာတယ်အိုမင်းလာပြီးတဲ့အခါမှာသိဆုံးသွားကြရပြန်တယ်လူတွေဟာဒီအခြေအနေတွေကိုကြော်ဖြတ်ပြီးတော့ဘယ်သူမှမသွားနိုင်ဘူးဒီလမ်းကြောင်းကြီးတိုင်းသွားနေတာပါလားလို့အဲ့ဒါလို့တတိထားဆင်ရှင်သုံးနဲ့ကြည့်လို့ရှိရင်ဘဝရဲ့အပြည့်အနာစာကိုတွေ့ဒီထဲမှာနော်အသက်တရားမနေရအမှုတရားတွေ့ရတယ်ဆိုတာလို့စင်စင်ရဲ့ဇာတိခဏခဏတွေ့ရတယ်တောကဖြစ်ဇာတိတွေ့ရတယ်ကိုစင်ရဲ့မှုတွေတွေ့ရတယ်စိတ်ပင်ပန်းမှုတွေတွေ့ရတယ်အများရန်ပျော်ရွှင်ပြီးတော့နေရတယ်လို့မရှိဘူးအဲ့ဒီမရှိတဲ့ဘဝလေးကိုပဲကျင့်တတ်နေခြင်းမှမစင်စားမိလို့သာဖြစ်တယ်ဒါကြောင့်မို့ဝိပဿနာဆိုတာစင်စားခိုင်းတာပါစင်စားကြည့်ဖို့အခြေခံအနေစားပြီးစင်စားကြည့်မှတမာသင်္ကပ္ပလို့ဆိုရင်မှန်မှန်ကန်ကန်စဉ်းစားနိုင်မှတမာဒိဋ္ဌိဆိုတဲ့ဝိပဿနာမှာဖြစ်လာမှာဖြစ်တယ်။မစဉ်းစားဘဲနေရင်အခြေခံထိခတ်ဆပြီးတော့ဖြစ်ဖို့ရမရှိပါဘူး။ဒါကြောင့်မို့လို့ဝိပဿနာရှင်းစဉ်ကိုရှင်းပြီဆိုရင်အမှန်ကန်မြင်ဖို့အတွက်အခြေခံကအမှန်စဉ်းစားဖို့လိုအပ်တယ်။ဘယ်ကနေစစဉ်းစားတော့ဆိုတာဝိသုဒ္ဓိမဲ့မှာဆိုရင်တေးသေးချာချာပွင့်ပွင့်လင်းလင်းပြောထားတယ်လွန်ခဲ့တဲ့10နှစ်နဲ့ငါဒီအခု10နှစ်မတူတော့ဘူးငါရုပ်တွေဟာပြောင်းလာပြီးခြေနေတွေမတူတော့ဘူးငါငယ်ငယ်တုန်းကပုံတရံတွေမရှိတော့ဘူးဓာတ်ပုံရိုက်ထားလို့ကြည့်ပြီးတော့ရှင်ချိတ်ကြည့်ပေါ့10နှစ်သားအရွယ်တုန်းကပုံနဲ့နော်ခနစ်20 30 40အရွယ်50 60ဆိုလို့ရှိရင်ပြောင်းလဲမှုကြီးကကြီးမားတယ်ပေါ့မမှတ်မိနိုင်တော့ကြီးပွားတော့